ဤအစီအစဉ်ကိုအနာဂတ်အတွက်ကောင်းမွန်မြေဩဇာမှပူပေါင်းစီစဉ်တင်ဆက်လိုက်ပါလေ။ဤအစီအစဉ်ကိုမပဲနဲ့ပဲဒီစိန်အတွက်အကောင်းဆုံးပေါင်းသက်စေ Fortune 41မှပူပေါင်းစီစဉ်တင်ဆက်လိုက်ပါလေ။ဤအစီအစဉ်ကို Telecom Partner အဖြစ် Atom မှကူညီပံ့ပိုးပေးထားပါဗျာ။ Atom ပုံမကောင်းမွန်သောနေ့စဉ်များစီရှင်ဘွယ်လာအပြစ်သားပေါင်းတို့မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ဥစွာပထမနှုတ်ခွန်းဆက်တာပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့တွေမဝေးလှတဲ့အတိတ်သမိုင်းတွေစီကိုပြန်ပြီးတော့ခေါ်ဆောင်သွားမယ် The Music Diary အစီအစဉ်ကနေပြီးတော့မှပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာရှင်ပြန်ကြမယ်တချင်းနေအကြောင်းအရာလေးကတော့ကျွန်တော်2000ခုနှစ်နောက်ပိုင်းမှာပေါ့နော်အင်မတန်မှခေတ်စားပြီးတော့မှအင်မတန်လူကြိုက်များတဲ့တချင်းနေဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီအပတ်စဉ်လေးကိုကျွန်တော်တို့ဖာပေးလိုက်တော့ဆိုလို့ရှိရင်21ရာစုခက်လိုက်ခက်ကြိုက်ဆိုတဲ့အပတ်စဉ်ပဲဖြစ်ပါတယ်ခင်ဗျာပြိုင်ပွဲဝင်များပြိုင်ပွဲမစခင်မှာခွန်အားလေးရှိသွားအောင်နော်အဲအဲ့အတွက်ကြောင့်ခွန်အားရှိသေးတဲ့စကားလေးကိုလည်းနည်းနည်းလေးပြောပြပါလို့ကျွန်တော်မျက်နှာရက်ခံညီပါတယ်ခင်ဗျာငယ်တော့ကလှုပ်ချင်တဲ့အိမ်မက်ကြီးတစ်ခုကိုဖော်ဆောင်နိုင်ဖို့အတွက်ဒီအစီအစဉ်လေးကစပြုလာခဲ့တာမလားဟုတ်ကဲ့ပါဆိုတော့ဒီအစီအစဉ်လေးမှာပါဝင်ဖြည့်ဖြောက်ခွင့်ရနေတာလေးကိုခြေနှက်ပျော်ရွှင်စေခြင်းနဲ့ဥပမာပြောရင်ပေါ့ဟိုဆရာချစ်ဦးညိုဆိုသူစာအုပ်တွေငှားဖတ်ရတာဝေဖတ်ရတာဟုတ်ကဲ့ဟိုမမေခလာဆိုသူ stage show ကြီးကြီးပတ်စံပေးကြီးရတာသူတိတ်ခွေတွေလည်းဝေရသေးတာကျွန်တော်တို့လည်းဒီလိုပဲပေါ့နော်เนาะအဲ့ဒါကျွန်တော်တို့အခုသူတို့ကစင်ပေါ်မှာတချစ်ဆိုပြတာကိုကျွန်တော်တို့တော့ထိုင်ကြည့်ပြီးလက်ခုပ်တွေတီးနေရတာအဲပြီးတော့ဗမာတပီလို့ဟမ်အားပေးဘော်ကြီးအားပေးဘော်ရနော်အဲ့ဒါပရိသတ်ကပြန်ပြီးတော့အားပေးနေရအဲ့ဒီဘဝကြီးရတယ်ပရိသတ်ပြန်ဖြစ်ပရိသတ်ပရိသတ်ပြန်ဖြစ်နေတာသူတို့ပြုသမျှနူးနေရတာကျွန်တော်တို့เนาะအဲ့တော့ပျော်ပျော်ရွှင်ရွှင်နဲ့လာမယ့်အပတ်ဒီဖြည့်ပျော်မှုတိုင်းကိုအကောင်းဆုံးဖြည့်ပျော်သွားနိုင်ပါစေလို့ကျွန်တော်လည်းအကောင်းဆုံးခံစားကြည့်ရှုရပါစေလို့ဟုတ်ကဲ့ပါခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာတကယ်ပါငယ်ငယ်တုန်းကသင်ခဲ့ရတဲ့ဖတ်စာအုပ်မှာအင်္ဂလိပ်စာမတက်တက်လေးပေါ့ဟုတ်ကဲ့အဲ့မှာရေတွင်းလေးရှိတယ်တိုင်းရှိတယ်ဟုတ်ဆက်သီးလေးရှိဆက်သီးလေးရှိအဲ့မှာကျူးနေဘတ်စကတ်တစ်ခုရှိတယ်မမေ့လားမသိဟုတ်ကဲ့ပုံလေးနဲ့ဟုတ်နော်အဲ့တော့ဒီဘက်ကဝင်ပလွေလားဒီဘက်ကပါလားမသိအလေးတဲ့ကောင်လည်းသူလေးတဲ့ကောင်ကကြာသွားတော့ပေါ့တဲ့ကောင်ကကြာလာအဲ့ဒါလေးသူကသတိရတယ်ဟုတ်ပြန်မဝင်နေကြည်ရင်ကြည်ရင်ဟုတ်ကဲ့ပထမဆုံးပတ်မှာသူတို့ကအရှက်နဲ့အကြောက်နဲ့ရှူရှူရှက်နဲ့အဲ့ဒါလေးတွေနဲ့မြင့်ထားမှာရောအမူရမှာရောတချင်းမှာရောအဆူမှာရောအတန်မှာရောတွေ့နေရတယ်ဟုတ်ကဲ့ဒန်လီလည်းကိုကြီးပြောသလိုအရင်တော့လည်းရှင်နေသလားပါလားမသိပါဘူး။သူတချင်းနေပါတဲ့ခါမှာသူတို့ကြောက်တယ်ကြည့်ပြီးတော့နော်။အခုမကြောက်တော့ဘူး။သူတို့ဆိုဆိုငါလည်းငါဆိုဆိုအဲ့စိတ်လေးဝင်တော့ကောင်းတယ်အဲ့ဒါ။ဟုတ်ကဲ့ပါ။ဟုတ်လား။အမှုပညာမှာ freedom ကသိရေးကြီးတယ်လေ။ဟုတ်ကဲ့ပါ။နော်။အဲ့ဒါကိုသွားတွေ့ရတယ်။အဲ့တော့ပိုးကောင်းလာတယ်ပိုးတွတ်တက်လာတယ်ဆက်ပြီးကောင်းကောင်းလုံမယ်လို့ထင်တယ်။နော်။အဲ့ဆက်ပြီးတော့ကောင်းစရာကြတော့နောက်တော့60ကျော်90ရှင်ပြန်ရေးဘွယ်ဆိုပြီးလုံးမှာပဲဖြစ်တော့မလဲ။အဲ့လိုတွေ့ရပါတယ်ဝန်သား။ဟုတ်ကဲ့ပါခင်ဗျာ။ Congratulations ပါပြန်ပါ။ဟုတ်ကဲ့ပါခင်ဗျာ။ကြည့်ကြည့်တယ်မှာလေဆရာအခုပြောပြလို့တော့ဆက်ဆက်ကျင်းတော့ခုနပြောသလိုပါပဲလူတိုင်းကတော့ကြောက်စိတ်တွေရှိကြတယ်လေကိုကိုယ်တိုင်လည်းဒီလိုပဲဟိုဒူးတုံနှလုံးတုံကနေတက်လာခဲ့ရတာလေဆိုတော့ကိုချင်းစာနာတယ်နိုင်နာရှုံးတာကတက္ကနာပါနော်အဲ့တော့အဲ့ဒါလေးကိုစိတ်ထဲမှာဝေးထားပြီးဖို့ချိန်ရကြူပြီးတော့ပြောပြရစီလို့ဟုတ်ကဲ့ပါเนาะအဲ့တော့လက်ခုပ်ကလေးတီးပြီးအပေးပါဘာတော့ကချင်းငယ်ရင်ခုန်တာအစ်စ်ပါပဲခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာအားလုံးเนาะဥစွာပထမပေါ့เนาะစတင်ပြီးတော့မှရှင်ပြိုင်မဲ့ပို့ရတော့အဲညအချိန်လေးမှာပေါ့လာရည်လေးအောင်မှာအလွန်တချင်းလေးဒီဆိုမဲ့အဲကျွန်တော်တို့ဥအတ်ဆိုမင်းဖြစ်ပါတယ်ခင်ဗျာလူတွေမင်းတော့ကြရင်လေကိုချင်းလည်းလို့ပြုံးနေမယ်ဒီဓမ္မမန္တောကျွန်တော်ဖြိုးပြဆုံးရဲ့လာရိတ်တခြင်းနဲ့ပြောပြပြီးမှာဖြစ်ပါတယ်။အော
သွားပါတယ်တရှင်ကကိုလည်းစူနေကြတရှင်တော့မဟုတ်ပြင်မဲ့ရနေတာပေါ့နော်မျက်နှာနားထောင်နေတဲ့အခါကျတော့လူကြီးတယောက်ကဒီတရှင်ကိုဆိုမှကျွန်တော်ဘယ်လိုအရန်တော့ရင်းခုန်တယ်အာဒီပုံကူကြီးဒီတရှင်ဘယ်လိုဆိုမလဲပေါ့လေခီးရတော့ချိန်တော့ချိန်ရတာပေါ့နော်မူရင်းတက်တော့နည်းနည်းနှိမ့်ပေးရတာပေါ့ရပြီအဲ့ဒါအဲ့ဒါနဲ့အတန်တော့တော့โอเคอ่ะตู้อ่ะอหล่าซง voice ป่ะดิย่าနိုင်ねคีย์อยู่แล้วจนเฉิงท้าไปป่ะแล้วตู้โซราเล่ดตัวจ๋าตัวだใบแม้โหตะคู่ชื่อเราตัวลุงแกซูหลูတော့หมูลุงจี้ซูซูหลูป่ะไสดันยาฤคิเมชาวาลันนาเดโกเรปิดตัดที่ใจเมลูแล้วติมาแล้วโอเคมาแล้วอล้วนทะชินอล้วนทะชินเนี่ยญาณนี่แล้วโอเคดีละยิ้งสู่ได้ทะชินเนี่ยชิเปียวหมูหลูอัพไปจ๋าป่ะโอ้တော်တာဆင်းလို့တိတ်ကောင်းတာပဲနော်အဲ့တော့ကိုကြီးဥစွာပထမတိဆူဖြောပြမှုတင်ဆက်မှုအပေါ်မှာရှင်ပြမှုအပေါ်မှာအမှတ်ချက်ကလေးပြောပြပါဦးခင်ဗျထင်ထားတဲ့အတိုင်းပါပဲ
ဘာလာလာဒေါင်းနေဥက္ကဆိုမင်းကဒီသချင်းလေးကိုဥမာဖြူပြေဆုံးဆိုသလို vibrate လေးတွေ vibration လေးတွေလောက်တာတော့မှတတ်တတ်ရရက်ကလေးနဲ့အဲ့လိုဆိုသွားနိုင်တယ်အတန်လုံးကလည်းသူ့အတန်လုံးကပူတော်ကြီးသေးတယ်လေဆိုတော့ဒီနေ့ဖြစ်ပြမှုမှာအားရပါတယ်ဟုတ်ကဲ့အရန်လဲကျင်းနေပါတယ်ပုံစံတစ်မျိုးနဲ့ထပ်ပြီးတော့အစ်စ်ထပ်ထူထောင်နိုင်ပါတယ်အဲ့ဒီတော့အောင်မြင်ပါစေဆန္ဒပြုပါတယ်ဟုတ်ကဲ့ပါဒီနေ့ကျေးဇူးတင်ပါတယ်ခင်ဗျာတကယ်ကောင်းတာပါအတန်ကြည်လင်အေးမြမှုချူတာမှုနဝင်းချူမှုကြည်လင်ပြတ်သားမှုဒါတွေအားလုံးကအမှားကြီးမရှိအောင်စုံနိုင်တဲ့အတွက်ကြောင့်ချင်းငယ်ကအရန်ဂုံယူပါတယ်အောင်မြင်မှုတွေဒီထက်မကရပါစေအောင်မြင်မှုပန်းတိုင်ထိတ်စီလို့လည်းရောက်ပါစေလို့ချင်းငယ်ဆုတောင်းပါတယ်အတ်ဆူမင်းတင်ဆိုင်းစ်ဆူမင်းလို့မြင်သွားတယ်။ဘိုးရောဗမာသားဗမာသားကိုရတယ်လို့ကျူးလင်းနေနော်။ပြီးတော့အဝင်းထွက်တွေသိမ့်မှန်တာပဲ။အပိုးအလိုမရှိအစွန်းအထွက်မရှိအစွန်းလေးအစာလေးကြံနေတာတို့လိုနေတာတို့နော်။ရှေ့ကထိတ်ကလိုနေတာတို့နောက်ကပိုနေတာတို့အဲ့အမျိုးတွေမရှိဘူး။စိတ်ထဲမှာကြည်ကြည်ကိုယ်ကိုယ်လေးခံစားရတယ်။အဲ့ဒီရတာကိုပြပါတယ်နော်။ဆိုင်းစ်ဆူမင်းဆိုတော့နောက်တာနော်။အတ်ဆူမင်းအတ်ဆူမင်းပါပဲနော်။သိကောင်းပါလေ။โอเคครับจีนน่ะไปจีนน่ะไปโอเคครับครับเจี๊ยดมาเลยแอนดี้ยูมิมนี่เอาล่ะเปียวๆป้าๆผิดนี่สู้เตจาได้กว่าซะมั้ยอำนาจดิอายีเป้ไปเลยแล้วออมไปไปแล้วเนาะจนดิเบกเล่โตพี่แล้วขันซ้ามั้ยกูเลยดิล่ะเဟာကဲကဲကဲကျွန်တော်မပြောဘူးလားအဲ့လောက်ပျော်မြူးနေပြီဆိုရင်တော့အမတ်တရတော့ပေးပြီနဲ့တူတယ်ဆိုတဲ့အတိုင်းအခု119မှတ်ဗျာဟုတ်ပလားနောက်နောက်ထပ်ပြီးတော့တက်ရမယ်အစ်င့်နေမှာလဲဒီထက်မကအမတ်တွေအများကြီးရပါစေလို့ဆုတောင်းပေးပါတယ်ကျေးဇူးပါမယ်ဟုတ်ကဲ့ပါဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာရပါပြီကိုလေးတော့ရှင်ပြန်မဲ့သူကတော့ကျွန်တော်တို့ပေးခဲ့မိတဲ့အချစ်တွေကိုပြန်ပေးပါဆိုပြီးတော့လုံးဝအသေးဟက်တက်ကွဲသွားတဲ့တခြင်းနဲ့ရှင်ပြန်မဲ့သူကတော့မတ်နေကြီးလက်ထွန်းပဲဖြစ်ပါတယ်ခင်ဗျာမတ်အေဂရီတီဆိုထားတဲ့အချစ်တို့ပြန်ပေးပါဖြစ်ပါတယ်ပေးလိုက်တဲ့အချိန်မှာမရင်နေခုံသွားတယ်တခြင်းလေးကိုကြိုက်လို့အေးလေတမင်းကြီးကောင်းပါရဲ့တဲ့ကြိုက်တယ်မမကောင်းတယ်နောက်ရောင်မတွေကလည်းကြိုက်တယ်တဲ့နားထောင်ပြီးဆိုနေကြတော့မဟုတ်ညီမလေးအဲ့လိုပေါ့သချင်းလေးကအရင်ကတော့နည်းနည်းတော့စားသားရတယ်အခုမှတရားပြန်ချက်ပြီးတော့မှဆိုဖြစ်တာညီမလေးစိတ်ချရတာတခုကသူအပိုက်ပဲတော့မမဘူး original တိုင်းဆိုမယ်ဆိုတာရတယ်နောက်ဆိုလဲဆိုနိုင်တယ်သူကလေဒီလိုလာနေနေလေရှင်ရင်ထဲကခံစားချက်နဲ့အကောင်းဆုံးတည်ဆူထားပါတယ်စူးစမ်းထားပါတယ်အားပေးပါအောင်လို့ပြောချင်ပါတယ်ရှင်ဒီကနေ့အဖြစ်ရှိရမှာလေyou
ဖြာချက်တွေမပေးမုံမိနိုင်မှုတော့မလွယ်ပါဘူးသိချင်လို့လို့ပါရှင်တဲ့တင်တော့နေရှင်တဲ့တင်တော့နေအားထုတ်လုံးကောင်းပါတယ်မနေကြီးလက်ထုံဖြစ်ပါတယ်ခင်ဗျာနော်ဟုတ်ကဲ့ပါဒီချင်းလေးကတော့ဒါမူရင်းဒေသရှင်ကဧကရီဟဲ့လားဟုတ်ကဲ့ဟုတ်ကဲ့ပါတီးရေးဆရာကတော့ SP လို့သိရပါတယ်နော်ဟုတ်ကဲ့ဒီချင်းလေးကဒါအင်မတန်မှလူတွေပေးတတ်တယ်ကြားထဲမှာရေပန်းစားခဲ့တဲ့ချင်းလေးတစ်ပုဒ်ပါပဲဟုတ်မနေကြီးလက်ထုံသိတော်တာပဲဟုတ်ကျေးဇူးတင်ပါတယ်ရှင်တမလေးစဝင်လာကြတဲ့ရလေလှလိုက်တာလှလိုက်တာနတ်သမီးလေးလို့လှနေတာတော့နတ်သမီးလေးဒီနေ့အရှာလှတယ်အတန်လေးရတယ်ချိုတာတဲ့အတန်လေးနဲ့ဆွဲမက်ဖွဲကောင်းတဲ့အတန်လေးပိုင်ရှင်ပါလားချစ်ငယ်တွေနှလုံးသားတွေဝင်အောင်စုံနိုင်တဲ့အဲမနေချီလက်ထုံးကိုချစ်ငယ်အမတ်ဒီအများကြီးပြီးမိမှာပါအေးချစ်ငယ်ပေါ်ရတာတော့ဒါပါဘူးစလုံးနေရလဲ lyrics ဒီစလုံးနေရလဲဟိုကြက်တယ်အဲ့အဲ့ဒီပုံမှန်မှုတည်ပြီးတော့အတန်လဲအနိုင်ပြင်းနေအများကြီးပဲဟုတ်ကဲ့အဲ့တော့အမှားရမရှိဆိုသွားနိုင်တယ်ဟုတ်ကဲ့ရှင်ဟိုဘယ်တန်းချလိုက်တိုင်းလွမ်းလာမှုလို့ညာသာအော်ပြီးလွမ်းရတာပို့ပြီးတော့ပညာပါတယ်လို့ထင်တယ်ဟုတ်ကဲ့ရှင်နော်ဟုတ်နာနာကြီးကြီးနဲ့လုံးလုံးဆွေးဆွေးနဲ့တခါပေါက်ကွဲတဲ့အလွမ်းပေါ့ကွယ်ဟုတ်ကဲ့အဲ့ဒီအလွမ်းတစ်ခုမျှတယ်လို့စိတ်ထဲခံစားရတယ်တော်ပါတယ်အမှတ်တွေအများကြီးပေးမိမယ်လို့ထင်ပါတယ်ရန်ကိုတိုက်ရက်လွန်အားကြီးတယ်ပြီးရည်နေတာပဲကျေးဇူးတင်ပါတယ်ရှင်အတန်အဝင်အထွက်ဆိုနောက်ပြီးတော့ငကူပင်ကူတန်ချိုမြနေတာရောနောက်ဒီတချင်းလေးမှာတချင်းမယ်လိုဒီတွေမဟုတ်ဘူးလေ rapping လေးလို့ရပါလေကိုလည်းပါတယ်အဲ့ timing လေးတွေရောကစားသွားတာရောဘယ်လောက်တော့တိုက်ရလဲဆိုတော့တကယ် real professional တယောက်ဆိုသွားတယ်လို့ခံစားရတယ်အဲ့ဒါကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့အားကြီးရပါစေဗျာဖိနစ်နဲ့ပြပါပါစေရှင်ကျေးဇူးတင်ပါတယ်ခင်ဗျာကိုကြီးတကယ်ပါညီမလေးရဲ့ဒိုင်သုံးရောက်တော့တယောက်50 50နဲ့တယောက်50မှာဘယ်လောက်ရမလဲတို့ဒီလားတကယ်တို့တရနဲ့20ဘယ်ရောက်သွားပြီလဲ။โอ้တရ20ဆိုဒီဘက်တိုးပါ။တရ20ဆိုဘယ်ရောက်သွားမလဲသူလိုက်ရှာနေတာငါနဲ့။ကဲကြည်စမ်းခွန်အားတော့ပြည့်သွားပြီပေါ့ဟုတ်လား။โอเค final မှာဒီမျက်နှာလေးပြန်တွေ့ကြပါလေ။ဟုတ်ကဲ့ပြီးခင်ဗျာနဲ့ပြေးပါစီရှင်။ဟုတ်ပါပြီခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ။ဒီ season ကိုမပဲနဲ့ပဲဒီစိန်အတွက်အကောင်းဆုံးပေါင်းသက်စေ Fortune 41မှပူပေါင်း season တင်ဆက်လိုက်ပါတယ်။ဤအစီအစဉ်ကိုအနာဂတ်အတွက်ကောမတ်မြေဩဇာမှပူးပေါင်းစီစဉ်တင်ဆက်လိုက်ပါလေ။အဲ့တော့ဒီတကဆက်လက်ပြီးတော့ပါဝင်ရှင်ပြန်ပြပုဂ္ဂိုလ်ကတော့ကျွန်တော်တို့သူ့ရဲ့ပါရမီဖြစ်ပေကလေးအကြောင်းပေါ့နော်။အမုန်းတင်ပြီးတော့မှဒီဆိုရှင်ပြန်ပြကိုမင်းညီပဲဖြစ်ပါလေခင်ဗျာ။စားဝယ်ဝယ်ခြင်းမှာရိုးရိုးဆုံးပဲ။ကျွန်တော်ရှာချေကဲတဲ့မိသားခေတဲ့ဒီကောင်ပါလေးရတော့အောက်တက်ချေတဲ့ဟဲလေးရထားပြောပါဟဲလေးကိုယ်တိုင်ဆိုထားတဲ့တန်လဲအောင်မြင်တဲ့ခြေရဘက်ဆက်တဲ့ခြေလေးနဲ့ကျွန်တော်အရှင်းပြန်တောင်းပါပါ့ဗျ။တ
ျွန်တော်သာသမီတွေကဒီတစ်ပတ်တော့ဖေဖေနည်းနည်းတော့အသက်ရှူချောင်းလိမ့်မယ်လို့တော့ထင်နေပေါ့အဲ့လိုမျိုးတော့ကျွန်တော်မှတ်ချက်ပေးကြပါတယ်ကျွန်တော်ရှာချစ်ခဲရမင်းမာရတဲ့ဒီကောက်ပါလေးကတော့အောက်သက်ချေတဲ့ကူကငကိုတဲ့လေတယုံဆောင်လေတယုံဆောင်ကျွန်တော်တို့နဲ့တော့ဘာလုပ်လဲဆိုတော့ဆရာစကီကတက်မှာပါပြီးလို့ရှိရင်ကိုရောက်လာပြီဆိုတော့ကျွန်တော်အဆက်ချီခဲရမိမာနေတယ်ဒီကောင်မလေးရောအမကိုနောက်ကခါနေတယ်အတူတူကကျင်းတာကျွန်တော်သူအကြိုက်လုပ်ပေးထားပါတယ်တန်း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 harmony ရောလား harmony ရဲ့မထည့်လို့ချင်ရပဲဆိုတော့ main theme ပါလေအဲ့ဒါကိုဆိုရတဲ့အခါမှာနည်းနည်းလေးကျွန်တော်လွဲခြင်းတယ်ပြဿနာကျွန်တော်ဖျားဟွာဖြစ်နေလေချောင်းတွေတအားကွဲပြီးတော့ဟိုတကုတ်လုံးကိုက်ခဲပြီးတော့ပါကိုယ့်ကို confidence တော့နေတာပေါ့ကျဲရောမှာဆိုတော့တွေ့ကြပါSha chikere me marere di kama liga ra alta chere kwasa auto joka la pa ve me usa ta ka o twa ji lai ta me la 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 tu yok le ha ra to to ro la ve me se pi lo chi tuချင်းကဘယ်လိုပဲတင်းနေဆွဲစင်ပြေလို့ချစ်သူနဲ့တွေ့မှာပဲအတူအလေးဟာတော့ပြင်ကြတဲ့မဟုတ်ပေမဲ့ချင်ရပဲရွေးချယ်ဖို့တင်းတော်တယ်ကျွန်တော်ရှာချစ်ခဲရမိမ့်မာနေတယ်ဒီကောင်မလေးကတော့အသက်ကြီးတယ်ခရီးဆန်အောင်သူရောက်ကမလာပါပေမဲ့ဥစားတာကောင်းမို့တရေးလိုက်တော့မယ်ဒီလိုပဲထွက်ပြေးတော့ဒီကပါဟမ်အာဒီတင်းလေးကတော့ဒါကျင်ရဘက်ဟုတ်လားဟုတ်နော်ကဲအဲ့တော့ဥစွာပထမညီမတနေငံလုံးတီးသွားလို့ comment ပြေးမယ်ဆရာချီဦးညဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကလေးတွေမပါလာဘူးလားဒီနေ့ဒီနေ့ကနံပါတ်သူတို့ဆံပွဲရှိလို့ဟုတ်လားဟုတ်ဆရာကလေးမပါလာမဟုတ်ဘူးမေးမေးတာအဲ့ဒါအကောင့်မေးတာမဟုတ်ဘူးနော်ကလေးတွေဒီနေ့ပါလာရင်သူတို့ဘာဒီမှာခုံပေါက်ပြီးထွက်ပြောမဲ့သဘောရှိတယ်။သူတို့ဖေးအဲ့လိုပြောပြီးတော့ဆိုပြီးတော့ဒီနောက်ကပြီးတော့ဒီ lighting ကိုလိုလိုလေးပေးထားတယ်လေ။ပြီးတော့ရှင်းမှလည်းလိုဒီခါလေးလှုပ်ထားတော့နားထောင်ရတယ်လေ။မြူးကြွားပြီးတော့ခေါင်းကူမူးလာတာပဲ။မြူးကြွားပြီးတော့ပျော်လာတာပဲမဟုတ်ခေါင်းကူမူးသွားတာ။အကျိတ်ဆုံးကတော့အဲ့ဒီလာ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 အကျိတ်ဆုံးပဲ။ဟုတ်ဆရာ။အဲ့ဒီမှာမှားမလားလို့စောင့်ကြည့်နေတာ။
တွေ့မလို့မတွေ့ပါဘူးကွာနော်နေတာဟိုအကောင်းမြင်စိတ်နဲ့နားထောင်ပါလေကြည့်ရတာလဲကောင်းတယ်နားထောင်ရတယ်လဲပြောကြကောင်းတယ်မြူးကြတယ်နော်မှတ်တယ်အများကြီးရပါစေဟုတ်ကဲ့ပါဆက်ကြည့်ကြည့်ပါခင်ဗျာတချို့လေးစုံနေတယ်လို့လို့ကြပြလေးရွတ်နေတယ်လို့လို့တိလားတချို့ကသူလေးဒါမဲ့တော်လဲတယ်လို့ခေါ်ရမယ်တိလားဘယ်လိုဆိုသူ့ရဲ့ဒီလိုစိုးပုံစုံနီးတွေကို तू ကတိတ်ပြီးတော့မဖြစ်တဲ့ခါကျတော့ performance နဲ့လှုပ်ချပလိုက်တာအဲ့ဒါကြောင့်မာမတိလို့ခုံတာလေခုံနေပြီပါဝခုံနေပါတော့ဒါမဲ့အရန်အမားလာမဟုတ်ဘူးအရင်အရင်ထိတဲ့ तू အများကြီး improve ဖြစ်လာတာတကယ်တော်လာတာအီကာနာအိမ်မှာသမီးရပြန် guide တင်ပေးလားเออดีดิคราวนี้ตัวตัวตัวลงไปบ่าเลยอ๋อだจอกอายีโตโตตက်ลาราโลขอเบเนาะตติชิชิเนี่ยเปอร์ฟอร์แมนซ์กางๆเนี่ยตะยุส่องไหนเนี่ยโกมินีอะสิเนี่ยอายียะบาสิอะมัดดิอายียะบาสิเนาะโอเคเจซุบาอามันครับโกมินีตะยุส่องดไรเตอร์โลไม่เปียวเอาเอนเตอร์เทนเมนต์มาแล้วตัวเสียอีเว้ยตู้เนี่ยใครโหดีเพียวๆหมู่มาตู้เอนเตอร์เทนเมนต์เนี่ยကြည့်တဲ့လူတွေအားလုံးလှလာပါပါအားလုံးပျော်ရွှင်လှူသွားနိုင်တဲ့အတွက်ကျွန်တော်တို့လုံးဝချီးကျူးတယ်ဗျာကျေးဇူးတင်ပါတယ်အဲ့တော့ဒိုင်နီဦးလေး50နှုတ်နဲ့တို့တွေ150ရပါစေ150 Okay ก็บาตัวนี้เยซุบาเปียกระเซ็ดเนี่ยตาบาฮะเอ๊ะตะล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 ะเอนเตอร์เทนเมนต์น่ะซาวาล่ะเอนเตอร์เทนเมนต์น่ะซาวาล่ะตูบาได้ล่ะยอดดีอ่ะโอเคครับเยซุบาโอเคนะเอ้คือก็ปาวินชิงเปลี่ยนแม้ตูก็တော့เมนคลีเปี่ยวยินเนี่ยไม่สั่นอ๋อเนาะยินเนี่ยมานาชินพี่รอดันดันเจ็ดดิปิ่วออกนี่แหละมัดเมโมจ่อဖြစ်ပါတယ်ခင်ဗျာဒီတစ်ပတ်မှာရှင်မြမဲတခြင်းရဲ့နာမည်ကကျမဖြစ်ပါတယ်။မူရင်းတိဆိုရှင်တော့ဂဂီမူဖြစ်ပါတယ်ရှင်။ကျမလည်းတိုက်ပါလား။ရတယ်။အဲငါစပြီးတော့စကြရတော့မဆိုတော့အဲ့ဒါတော့အမတ်တရားပဲ။ဒါအမတ်တော့ဘယ်လိုကျွန်တော်နဲ့လိုက်မဆိုနေတော့ဘာလို့အမတ်ချောင်းဆိုးနေတော့အမတ်ကနည်းဒုက္ခများနေတော့လေ။ဟိုချောင်းဆိုးချောင်းတော့မဆိုအနေနဲ့စိတ်နေနေဟိုကဖြစ်နေ။ဟုတ်ဟုတ်။ရတယ်ဟိုကပေးပါအမတ်ကဒီနေနေဟုတ်ဟုတ်ကျွန်တော်ကသူ့ကိုနည်းနည်းစိတ်ပူတော့သူကဒီနေ့ရောက်လာတော့သူကနည်းနည်းလေချောင်းကပ်ပြီးချောင်းဆိုးနေလားအဲ့ဒါတော့ဆိုလဲဆိုတော့ကီးကမြင်းနေတော့အမအဆင်ပြေပါမလားအမအဆင်မပြေရင်ပြောတော့ကျွန်တော်ရှော့ပေးမယ်ရှော့ပေးမယ်ဆိုတော့သူကအဲ့ဒါနဲ့သူ့ကိုကျွန်တော်တို့ကနည်းနည်းလေးရှော့ပြီးတော့တီးပစ်လိုက်တယ် challenge store ဖြစ်ပါတယ်ဟိုတယ်ဟိုကပေါ့မူလနဲ့ studio ကကျွန်တော်နည်းနည်းလေးသန်းကကျွန်တော်နည်းနည်းကွာပါတယ်ညီမလေးတော့ဒီသင်းလေးကိုအမကြောင့်ဟိုရသပြတ်သွားမှာလို့အမကအရင်စိတ်ဘူးလားပေါ့အဲ့တုန်းကတော့အကောင်းဆုံးတော့အကျိုးစားပြီးတော့မှဆူထားပါတယ်ဟုတ်ကဲ့ပါဟိုဒီဝီလေးကကျမတော်တော်အရန်ကိုပဲစိန်ခေါ်မှုတည့်ရပါပဲဘာပဲဖြစ်ဖြစ်အကောင်းဆုံးတော့ကြိုးစားထားပါတယ်ရှင်ကျမရဲ့ကြိုးစားမှုလေးကိုအားပေးချပါဦจมากะทิยาไซเนจมากะลู
ပြောရင်တော့ကွာအမှတ်တွေဖြိတ်ပေးနေရမှာဖြစ်နေပြီစဝင်လာကလေးရလေတာဝရင်သားကနှစ်သမီးလေးတပါးနှစ်သက်ချွေကအဲအဲ့လိုလေးဖြစ်နေတာသိစတာပဲခက်ခဲတဲ့တချင်းလေးတပုတ်လို့လေပြောလို့ရတယ်ကိုခံစားချက်ကလေးနဲ့လေကိုသိဆိုသွားတာအတန်လေးရောခံစားချက်ကောတစ်ထက်သေးပွားကြတယ်အရင်စုခဲ့တဲ့တချင်းတွေတဲ့ဒီတချင်းကိုချက်ငယ်ရပူအားရတယ်ပူကြိုက်တယ်အဲ့တော့အစိုးရကြီးတယောက်စူနေတဲ့အတိုင်းမှာပဲဒီတချင်းရဲ့ရက်တာကအင်မတန်ရှားပါတဲ့ရက်တာနှမျိုးပေါင်းထားတဲ့ရက်တာအဲ့လိုခံစားရတယ်ချစ်တဲ့သူပေါ်မှာအပြစ်ပုံမချရရဲ့ပဲနဲ့လောကကြီးပေါ်မှာအပြစ်ပုံချဒီမိတ်လေးကတော်တော်စိတ်ရှင်ပေါက်နေပြောရင်ဟုတ်တယ်နော်အဲ့ဒီဟာကို तू ခံစားနိုင်တယ်အဲ့ဒီခံစားမှုရက်တာကို तूอยู่ในยาวสู้อยู่ในเลยไอ้ด้วยฉิจูเลยวนตาเลยอำนาจดิอายไปไม่ไปแล้วพระทခင်ไม่ตีมาเนาะเดี๋ยวเราโอเคครับครับดีๆครับทีนี้อ่ะทีนี้เวจีเนี่ยที่อสูรกิกิมูเนี่ยตรุ2รอบเนี่ยตะเม็ดๆตะเม็ดๆเนี่ยโป๊กตะป๊อกลาเลยตะแกตรุ2รอบมาสเตอร์พีซทะชิ้นเล็กๆเราเปล่าเลยได้อะยังกูก้าวในทะชิ้นเล็กไอ้ชิ้นเล็กกูไม่รู้ซูมเลยสรุปใส่ဝင်ซ้าနေเลยกูสไตล์นี้เนี่ยกูซูตัวได้ဒီ original တချင်းရဲ့ရတကိုလည်းမပြတ်အောင်ဟိုထိမ့်သိမ့်ထားနိုင်တယ်ဒါပေမဲ့ကိုကဗမာတန်တွေကိုပိုင်တဲ့လူလीဆိုတော့အဲ့ဗမာဆန်ဆန်ကိုအသက်ရွယ်နဲ့ light ဖက်အောင်ဟိုကိုတုံးလေးကိုပြင်ပြီးတော့ဆိုးသွားလိုက်တာဟိုအရသာတမျိုးရတယ်နော်ဘာမှအမှားယွင်းလည်းမရှိဘူးအမှတ်တွေအများကြီးရပါစေလို့ကျွန်တော်ဆန္ဒပြုပါတယ်ခင်ဗျာပြင်းစင်းနေတယ်ဒီနေ့ပြေစုံနေရရှင်ကြည့်ပဲဘယ်လူကြီးတွေဘယ်လောက်ထိများအမှတ်ပေးမလဲဆိုတာคุณน่ะเดียวก็เลยมาดีๆๆลาซาลาซาจ้าเจซุติมมาเลยหึยังไม่วันตาว่าเลยရှင်ตะมี้อกุเฉิงที่โหดีนี้นี่พั้นนี่ตรงว่ะเออเซเรนซองเวโหซองเวผีกันนี่ดิไอ้จองตาเดียวคันซาจําอยู่ยังรสตัวจี้ได้เฉยป่ะဟလာအဲ့လိုပဲခန်းစားနေရတော့โอเคနောက်ထပ်အဆင့်မြင့်မြင့်နဲ့ပဲဆက်လက်ပြီးတော့ final ရောက်နေပါသေးလို့စီတောင်းပေးပါရခင်ဗျာပြီးရင်ဆင်းနေဖြစ်ပါသေးရှင်ဟုတ်ကဲ့ပါခင်ဗျာဒီ season ကိုမပဲနဲ့ပဲဒီစိန်အတော့အကောင်းဆုံးပေါင်းသက်စေ Fortune 41မှပူပေါင်း season တင်ဆက်လိုက်ပါတယ E season ကိုအနာဂတ်အတွက်ကောမတ်မြေဩဇာမှပူပေါင်း season တင်ဆက်လိုက်ပါလေ။ခုတခါဆက်လက်ပြီးတော့ရှင်ပြိုင်မဲ့ပြိုင်ပွဲဝင်တဦးကတော့ခက်ကြမ်းကြမ်း performance နဲ့အသကုံကိုကျန်းတော့ရန်တော့မဲ့ပြိုင်ပွဲဝင်
ကိုမျိုးပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ရှင်းပြရမယ့်ချင်းရတော့ငါကမောင်အောင်နေနေကတာဥပမေငါတဲ့ကိုခလုတ်တိုက်သွားတယ်ကိုမျိုးဘူအောင်နေတခြင်းကြမယ်လို့တော့ကျွန်တော်မထင်တော့ကျွန်တော်တော့ဘယ်လိုကြီးတဲ့တော့ပါလဲဒီတခြင်းကနည်းနည်းလေးမှမားလို့မရဘူးတော်တော်တာဝန်ကြီးရတဲ့တခြင်းပဲလို့တော့ဟိုခံစားမိပါတယ်ကျွန်တော်ကဂျီရှက်နဲ့ဆိုကျွန်တော်ကဂျီနဲ့ဆိုပါတယ်ကျွန်တော်အတန်နဲ့လိုက်အောင်ပေါ့နော်တီဝိုင်းဖွဲ့ရတဲ့စီစဉ်ပေးပါတယ် original တန်ဖိုးတိုင်းဂျီနာလည်းနည်းနည်းလေးလျှော့လိုက်ပါတန်ဖိုး3လောက်โอเคโอเคโอเคတကောကိုလူချမ်းဂျီပဲမယ်အသေးကတော့ညူပါတယ်ဒီချိန်မှာဆိုရတာလေခုတော့ဘောင်းတင်အဖြစ်နဲ့ရုပ်ဆောင်ရမယ့်ဟာပါပါလာတော့ဒီနေ့တော်တော်စိတ်လှုပ်ရှားပါတယ်တန်နိုင်ဆုံးကျွန်တော်စူးစမ်းပြီးတော့ဒီဆိုရဲတရုပ်ဆောင်ထားပါတယ်ဆက်လက်ပြီးတော့အားပေးကြပါအောင်ခင်ဗျာထိတယ်ထိတယ်ဘာဖြစ်တော့မဲသူတယောက်တည်းပိုင်တာကြတယ်ကောင်မလေးကိုမထိနဲ့ဟာကဲကူမျိုးကြီးဟာတကယ်ကိုဘူအောင်နေမယ်ဟာရီလိုက်တဲ့အတန်းကိုကတခါတည်းမှဒါဒီဒီမှာအဲ့ဒီရီတဲ့အတန်းမှာသူကအမှတ်ပေးမှာခြံနဲ့ဆိုတာတွေမပေးဘူးတဲ့ဟုတ်တယ်တစ်ချိန်လုံးခင်မောင်ရင်ကိုမြင်အောင်နေတယ်တစ်ချိန်ကိုကျော်လွန်ပြီးတော့ရုပ်ရှင်ကိုမြင်အောင်နေတယ်အဲ့ဒီရုပ်ရှင်အရသာကို
မင်းအောင်ပေးနိုင်တဲ့တချင်းကိုဆိုတဲ့ကိုမျိုးနော်ပြီးတော့ဒီတချင်းကမနှောအတန်ကပြိတ္တလာမှာဆွဲနေပြီသားဟုတ်ကဲ့သူ့အတန်လေး ਨੇ အဲ့ဒါကိုအဲ့ဒီအတန်ပျောက်သွားပြီးတော့သူ့အတန်ရင်း ਨੇ ရောက်ဆိုပြလိုက်တယ်နော်အဲ့ဒီတွေ့ကိုမျိုးကိုလည်းချီးကျူးပါတယ်ကိုမျိုးကဒါတွေလည်းဖြစ်တယ်နော်ဟောပြီးခဲ့တဲ့ပတ်တိပံပြန်သွားတော့ဗမာဆန်ဆန်တချင်းလေးတွေ ਨੇဟိုတက်ကတူနန်းတို့ဘာလို့ဒီလိုတချင်းမျိုးအပီချသွားတာလေအဲ့ဒီတစ်ပတ်မှာဒါတကယ်ပေါက်ထားတဲ့တချင်းလေးမနှောရဲ့ဒါဘူအောင်တင်ဆိုတော့အဲ့ဒီမှာကိုမျိုးကဘာပြန်သွားတွေ့ရလဲဆိုမမှန်လေးပဲအေးအေးဆေးဆေးဆိုသွားတယ်ဒါပေမဲ့ entertainment ဂယုဆိုင်တဲ့ entertainment ကိုပိုအားထည့်လိုက်တယ်အဲ့မှာကြည့်ရတဲ့လူတွေကအရသာတစ်မျိုးရှိလာတော့ဗောအဆရာတို့ဆိုတော့ဆရာချစ်ပြောလို့ဗောသူတို့ခေရသူတို့ဟာဒီမှာဘူအောင်တင်စကားကိုပြန်ပြီးတော့တတိယသွားတယ်လို့ဗောဝစ်စားဆင်းရဲမှုရောဗောဆိုထားတော့ဘာမှပြောစရာမရှိဘူးကျွန်တော်ထင်ပါတယ်တိုင်နေပြီးတဲ့အမှတ်တွေအများကြီးကိုထပ်ယူသွားဦးမယ်လို့ကျွန်တော်မျှော်လင့်တယ်။ရည်တံလေးကိုသဘောကျတယ်။အမလေးသူ့ရဲ့ရည်တံလေးကဒါအသက်ပဲ။အမလေးရည်တံလေးကဟာဟာဟာမတူးတော့ပထမဟာဟာဟာနဲ့ဒုတိယဟာဟာဟာနဲ့ကိပိုမြင့်သွားတယ်။မင်းအဲ့ဒါကသူကအသက်ဖြစ်သွားတယ်။မောသွား။အဲ့မှာလူတွေကမောသွားလို့။မော။အဲ့မှာအဲ့ရည်တံလေးမှာအမှတ်ကလေးပို့ပေးမိလားမသိဘူးသိလား။အဲ့တော့ကိုမျိုးကြီးဘောင်နေကြီးဘယ်လိုချမ်းလဲဘယ်လိုရမ်းလဲဒိုင်နေရတယ်ဘယ်လိုချမ်းချမ်းရမ်းရမ်းနေအမှတ်ပေးလဲဆိုတော့ကိုတို့ကြည့်ရအောင်တွေ့လားကိုမျိုးကြီးကဲကိုမျိုးကြီးတီးနေတီးနေနော်တရာ30နဲ့ကိုမှဒီဘွားမှာနောက်ဘွားရောနောက်ဘွားတွေအကုန်လုံးမမြဝင်းနေပေါအောင်ပါစီဗျာခုတခါဆက်လက်ပြီးတော့ရှင်ပြိုင်မဲ့သူတူကတော့ပားပြင်မှာတဏ္ဍာခါလှလှလေးလေးကိုလိမ့်တော်အရန်သဘောကျတယ်ကိုကေတက်ဖြစ်ပါတယ်ခင်ဗျာဘလဟိုးဆိုထားတဲ့တဏ္ဍာခါဆိုတဲ့သချင်းလေးနဲ့ကျွန်တော်ရှင်ပြိုင်မှာဖြစ်ပါတယ်โอเคต้องหล่าก่อนเนาะตูเนเน่တော့จูซ่ายามแท้ๆตลอดตูอินทัชมันဖြစ်တဲ့ music form ဖြစ်နေတော့လေတခြင်းอ่ะလူငယ်တခြင်းဆိုတော့ဘယ်လိုပြောမလဲခံစားဖို့ကဟိုနေ့ဖြစ်လာတယ်ပေါ့เนาะမဲချီဖို့တနာအေးအဲ့လိုပဲမြင်ရတော့မှာအတူမြင်မြင်လဲစာသားပျောက်มาလဲဆိုတော့ဘုံကဒါမဲ့ဘာဖြစ်ပါရှင်ပြိုင်တာပဲเนาะအမှတ်တရလည်းဖြစ်သွားတော့မစိုးဘူးရတယ်စိုးလဲရဆိုဂုံယူလို့ရတယ်ဒီချင်းစားရတော့ကျတော့ဟိုဘယ်လိုပြောလဲဟိုအင်္ဂလိပ်စကားလုံးတစ်လုံးရှိတယ် surprise တယ်ကွဲလာအိမ်မက်မှာအိုက်နာလေးပဲတစ်ချက်ပဲထောင်းနေတယ်ကျွန်တော်အပတ်စဉ်တိုင်းရှင်ပြန်ရတဲ့တချင်းနဲ့တချင်းနိုင်ကိုကျွန်တော်အကောင်းဆုံးရှင်ပြန်သွားမယ်ဆိုတဲ့အကြောင်းကိုလည်းလေးလေးစားစားနဲ့ကျွန်တော်ပြောချင်ပါတယ်အားပေးကြပါဦးလို့ကျွန်တော်ဟိုပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာThank you.
ဆက်စရာကောင်းလိုက်တာကွာရေအေးစေတဲ့ဒီပြုံးလေးအတွက်ရေကျေးဇူးပါမိန်ကလေးရာဘယ်တော့မှနားတော်တာဆင်လို့ခေါ်ပါတယ်ကိုကိတရေတကယ်ပါဘာလို့ဆိုတော့နောက်ကလေဟိုဘယ်လိုခေါ်မလဲပြထားတဲ့ပုံလေးရလေလေကလေးငယ်လေးပေါ့နော်ကလေးငယ်လေးတကယ်ဘာလို့ဆိုတော့ကျွန်တော်ကဒီသချင်းလေးရဲ့နာမည်ကိုဟလာတာတနခါတနခါပါဒီသချင်းလေးဆိုတာလည်းဒါဟိုကျွန်တော်တမီးလေးကိုရည်ရွယ်ပြီးတော့ဗောနော်ကျွန်တော်တည်ဆူတာပါကဲကြည့်အောင်တမီးငယ်စဉ်ခါတမီးလေးလိုမျိုးနဲ့ဆင်နဲ့တမီးလေးတယောက်အကူကြီးတောင်းရတယ်ဒီသချင်းလေးကခုနပြောသလိုပဲကျွန်တော်တမီးအတွက်ရည်ရွယ်ပါတယ်ဟာခေါင်းလိုက်တာခေါင်းပါတယ်အဲ့တော့ဘာပြမိဘမေတ္တာဟာနော်ဒီနေရာမှာတွေ့ရပါတယ်အဲ့တော့အနုပညာအလုံးလုံးရင်းတောင်မှမိဘရဲ့မေတ္တာရင်ထဲမှာအောင်နေတယ်နော်ကိုကေသူ့ရဲ့တမီးလေးရဲ့ချစ်ချင်းမေတ္တာကိုပေါ်ပြလိုက်တဲ့အခါကျတော့ဖခင်ရဲ့ချစ်ချင်းမေတ္တာထဲမှာတက်ရောက်သွားတဲ့အခါကျတော့ပူပြီးတော့အသက်ဝင်သွားတယ်လို့ထင်တယ်သိလားဒီချစ်ချင်းမေတ္တာတွေပေါ်ဟိုပေါ်လွင်အောင်စုံနိုင်တယ်မေတ္တာတွေတက်ရောက်သွားတဲ့အခါဒီသချင်းလေးမှာပူပြီးတော့ရင်ထဲထိအောင်ခံစားလာခဲ့ရတယ်အဲ့တော့ကိုကေတဲ့ရဲ့အကောင်းဆုံးတော့သချင်းလို့ချင်ငယ်သတ်မှတ်ပါတယ်ချစ်ချင်းမေတ္တာတရားနဲ့အေးမြတဲ့အရာတော်ကိုဒီချစ်ချင်းမှာတွေ့ရတယ်နော်ဒီအဲ့တော့ဒီသချင်းရဲ့ရတာကျွန်တော်ကတော့အဲ့ဒီဘက်ကပဲဆွဆွတွေ့တယ်အဲ့ဒီဒီသချင်းရဲ့ရတာကိုအဲ့လိုခံစားပြီးတော့အဲ့ဒီခံစားချက်ကိုမှန်မှန်ကန်ကန်ပြန်လဲထုတ်ပေါ်နိုင်တယ်အခုကေတက်ရဲ့ပင်ကိုယ်တန်းဒီလိုသချင်းမျိုးနဲ့မှတကယ်အဝင်ခွင့်ကြလိုက်ဖက်တာဟုတ်ကဲ့ပါဆိုပထမဆုံးဘက်ကိုခိုင်ဒူးချင်းနဲ့ပြင်နေဒုတိယဘက်မှာကျွန်တော်ရဲ့သချင်းလေးသူတို့လေးတွေတိပါတယ်နဲ့ပြင်နေအဲ့ဒီမှာ entertainment သိလှတယ်အရန်ချစ်ဖို့ကောင်းတယ်ဒုတိယဘက်တုန်းကလည်းဒီတစ်ဘက်မှာတော့ကိုကေတက်ရဲ့အရေးချင်းအစ်စ်မှန်ထွက်လာကိုရပင်ကိုယ်တန်းဘာနဲ့လိုက်ဖက်တယ်ဆိုတော့ကျွန်တော်လည်းတန်းကနေကိုမြင်သွားတာဒီကနေ့ဆိုသွားတာအမားရင်းမရှိနော်အရင်ကိုယ်နဲ့လည်းလိုက်ဖက်တဲ့သချင်းလေးကိုပြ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 န်တီးဆိုသွားနိုင်တယ်တော့နဲ့စကားမဆက်နည်းနည်းမေးချင်တာဟုတ်ကဲ့ပါ Red Hat Entertainment ရဲ့ဟို Facebook page မှာကြည့်မိတော့မှာကိုကေတက်ဒီဝါသနာပါလို့သာသချင်းဆိုနေတာနော် Cancer ရောဂါခံစားနေရတယ်ဆိုတော့ဟုတ်လားဟုတ်ပါတယ်ကျွန်တော်ကဟိုကြောက်ကတချံကင်ဆာပြီလို့ထုတ်ထားပါဗျ။လက်ရှိလည်းကျွန်တော်အခြေအနေကကင်ဆာအဆင့်4ပါ။အာ stage 4တော့ရောက်နေတာနော်။ဒါဆိုရင်အဲ့ဒီအဆင့်ကနေပြီးတော့တကယ်ကိုယ်ပါသနာပါတဲ့အလုပ်ကိုနော်လုပ်ဖို့တော့ဒီပွဲမှာလာပြီးတော့အားတက်သေးရောခရဲဟုကြံ့ကြံ့ခိုင်ခိုင်နဲ့ရှင်ပြိုင်နေတာကကျွန်တော်ကြည့်မိပြီးတော့အဲ့ရင်းနှီးမှတွေးမိသွားတာခရုဏာတက်သွားတာပေါ့နော်။အဲ့လိုစိတ်မျိုးခံစားပါတယ်။အခုဒီနေ့ဒီလိုသချင်းမျိုးအေးအေးလေးနဲ့တက်တက်တာတာလေးနဲ့အရသာပြီးတော့ကိုယ်ရင်ထဲမှာရှိတဲ့ဝါသနာဟိုပါလာတာတွေအကုန်လုံးစူးပြီးတော့အားထည့်ပြီးတော့ဆူလိုက်တာကိုအချိန်မှာကျွန်တော်တို့အရန်ကိူနာတက်မိတယ်ဟိုဖြည့်ပြမှုကိုလည်းအရန်သဘောချမိပဲဟုတ်ကဲ့ပါခင်ဗျာရှေ့ဆက်ပြီးအောင်မြင်ပါစေလို့ကျွန်တော်လည်းပြီးတဲ့ဆောင်မြတ်တာပို့တော့ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ပကြကနာဆိုသလိုပဲကျွန်တော်တို့လူပောင်လောကမှာဒီလိုဝေဒနာခံစားနေရတဲ့လူတွေဟလားနော်ကျွန်တော်တွေ့ဘူးမြင်ဘူးကြားဘူးကြပါတယ်ဒါမှမဟုတ်အဲတချို့ဆိုလို့ရှိရင်ဒါကျွန်တော်ထင်ပါတယ်ဒီဘက်ခေရောက်လာလို့လေဒီလိုမျိုးအနေထားမျိုးတွေကိုကျွန်တော်တွေ့ရတယ်လို့ကျွန်တော်စိတ်แท้ထင်မိတယ်ဟိုးအရင်လွန်ခဲ့တဲ့နှစ်ပေါင်းမြောက်များစွာဆိုရင်ကင်ဆာလို့ပြောရတာနဲ့ကျွန်တော်တို့ဒီလူပေါင်းလောကကြီးကအာကြောက်လန့်ပြီးတော့သိလားဟုတ်ပါဘူးအတုံလှုပ်ပြီးတော့တွားပြီးငါဘွားဒိုးပြီးဆိုအဲ့လိုမျိုးဖြစ်ပြီးတော့ကိုဆုံးမသွားကြတယ်လူအများကြီးရှိတာကျွန်တော်တွေ့ခဲ့ရပါတယ်ဒါမှမဟုတ်သူ့အကြည့်ကျွန်တော်တရားကြားလဲကြားတယ်တရားလဲရသွားပါတယ်လေးလေးလေးစားပါလေဗျာဘာလို့လို့ရှင်ကိုယ့်ရဲ့ဝေဒနာတွေအကုန်လုံးမေ့ထားနိုင်တယ်ကိုဝန္ဒနာပါရီနဲ့ဆက်ဆက်ပြီးငါဘွားအောင်ငါဆက်ပြီးတော့ခြစ်တက်မယ်ဆိုတော့စိတ်မွေးနေတဲ့တတ္တိရောတကယ်လေးစားပါလေဗျာဂီတကလည်းစိတ်ရဲ့ထွတ်ပေါင်းလို့ကျွန်တော်ခံယူထားပါတယ်ဟုတ်ကဲ့ပါနော်ဟုတ်ကဲ့ပါဗျာโอเคနေနေသမျှနေနေရပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ဗျာပြေးတဲ့ဆိုရင်ပြေးပါရစေโอเคဗျာလူကြီးများများနဲ့ကြည့်ရှုခံစားပေးတဲ့ပိတ်သက်အားလုံးဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့အားလုံးကျန်းမာချမ်းသာကြပါစေတန်လူကြီးများများနေပြီးတော့မှစုစုပေါင်းပေးလိုက်တဲ့အမှတ်ကတော့118ပါဟုတ်ကဲ့ဒါကြတဲ့ဂီတတွေကိုဇံဝင်စားပြီးတော့မှ finally ရောက်ပါစေကျွန်တော်ဆုတောင်းပေးပါရစေနော်ကျွန်တော်မတူညီတဲ့အတန်လေးနဲ့ကျွန်တော်နောက်လာပါဦးမယ်ဟုတ်ကဲ့ဟုတ်ကဲ့
တော့ရာဒီစီဇန်ကိုမပဲနဲ့ပဲဒီစိန်အတွက်အကောင်းဆုံးပေါင်းသက်စေ Fortune 41မှပူပေါင်းစီစဉ်တင်ဆက်လိုက်ပါတယ်ဒီစီဇန်ကိုအနာဂတ်အတွက်ကောမတ်မြေဩဇာမှပူပေါင်းစီစဉ်တင်ဆက်လိုက်ပါတယ်မဝေးလာတဲ့အတိတ်တမိုင်းစီကိုပြန်လဲခေါ်ဆောင်သွားမယ် The Music Diary အစီအစဉ်ရဲ့27ရာစုခက်လိုက်ခက်ကြိုက်အပိုင်းကနေပြီးတော့မှပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာခုဆက်လက်ပြီးတော့ရှင်မြိုင်မျိုးအလှည့်ကြတဲ့သူကတော့ဘယ်သူတွေမေးမေးရှင်ဟာကျမရဲ့ချစ်သူပါပဲလို့ပြောတဲ့မတ်ဝင်းဝင်းဖူးပဲဖြစ်ပါတယ်ခင်ဗျာဘယ်သူတွေမေးမေးပေါ့နော်အဲ့ဒီသင်လေးနဲ့ပါဝင်သေးဆိုရှင်းပြပါပါရှင့်ဘယ်သူတွေညစ်သွားတယ်ပေါ့နော်ပြင်စုနိုင်တခြားသချင်းတွေကိုတည်တယ်ဒီသချင်းတွေကိုကြတော့မတိတာဘူးဆိုတော့လေအစင်မပြေးပါမလားဟိုဆိုလို့ရပါမလားပေါ့နော်ပထမတော့ဒီ original key နဲ့မဟုတ်ပဲနဲ့ကျွန်တော် DU ချလိုက်တယ် DU ချပြီဆိုတော့ bright မဖြစ်ဘူးပေါ့နော်အဲနဲ့ရတဲ့အမှမလျှော့နဲ့တော့ original နဲ့ပဲဆိုလိုက်ကြတော့သူဆိုကြည့်တယ်ဆိုကြည့်တော့အစင်ပြေတယ်ပေါ့လေအစင်ပြေတာကိုတော့ငါ့ကပဲဆိုပါမယ် ikka လေးနဲ့ပဲဒီခါလို့ဆိုကြည့်လိုက်ပါလားရတယ်လေနော်ဟုတ်အလေးနဲ့ဆုံးဒီစကားရုံးရှင်းဆုံးပါပဲမင်းတယောက်တည်းငါချစ်မိပြီကျွန်တော်တော့ E flat လေးနဲ့ဆိုဟိုတင့်တော်မယ်ထင်တာပေါ့ဆက်ကျန်တာတော့အမှတ်တော့ပေါ့ဟိုလည်းမြူးမယ်နဲ့တူတယ် D ဆိုရင်ဘာဖြစ်ပါလဲဆိုချစ်ပြောပြတော့မယ်ကျတော့အရာအောက်ဆင်းပါဟုတ်ဟုတ်မထွက်တော့ဘူးဘယ်သူတွေမမေးတဲ့ချင်းလေးနဲ့ဒီဆိုရမှာမှာ performance လေးတွေလည်းအတက်နိုင်ဆုံးအကောင်းဆုံးဖြစ်အောင်ကြိုးစားတော့မှာပါဒီတစ်ပတ်27ရာစုအစီအစဉ်မှာအသွန်ခွန်ဆိုင်နဲ့ကြိုးစားရှင်ပြိုင်တော့မှာမလို့အပြေးကြပါအောင်လို့ကျေးဇူးတင်ပါတယ်ရှင်တို့ပြောတော့မေနှလုံးသားတဲ့ကစကားလေးတခုကိုငင်းတယောက်ကလာပဒါရာလေးနေဗျာကြွချပါဗျာအဲ့တော့ဒီသချင်းလေးကမူရင်းရေးတဲ့သူက
Momo no? Suraga king susu no? Hobabi, the chin lego, Avaria no? Performance in the Sushimi no, do you have a ro? Tiny Jimmy, I comment to you, Kuru, not on Yama. Okay, be my got it. A cup in nationally, the Milini on it. Entertainment look Dora, with her, seeing a moo lady. A leader, a young chitia gone. Okay. Dinele to do Tali with Lani look. Jesu to my okay, the chimu, tiso in a arm and bin bin. Oh, Mugu, twin like the chimaro, Kia, Nene, Chor to Dora, but not. Hello, but a ma alunch or lido. Da diao set you do, so ames, red, the other senior, so lido, but a matter call on Maron, Nene, Kiali, hello, Nene, a mayo little pitable. Damn it, Arab, I don't pit nine the lace around you. ကိုကူရတယ်ဖြည့်ပြီးတော့စဉ်းစားပါတယ်စဉ်းစားလိုက်တဲ့ခါကျတော့ဒီဆိုရင်ဒီလေးရှိတာတခုရဲ့အကားတွေလည်းပါတော့အင်းနဲ့အားနဲ့ပေါ့နော်အဲ့လိုရအကီကိုရန်သွင်းထလိုက်တာကီကိုရန်သွင်းပြီးဆိုလိုက်တဲ့အခါမှာအားဘူးဟိုလူတီတဲ့နည်းနည်းလေးပို့သွားတယ်ဟုတ်ကဲ့ဒါမဲ့ခြုံကြည့်မယ်ဆိုရင်တော့တန်လေးကတော့ပင်ကိုတန်လေးကလည်းခြုံပြပါတယ်အဲ့ဒါလေးကိုနောက်ပတ်ဒီမှာပို့ကူးဆိုက်ပြီးတော
မှာခင်ဗျာဒီတစ်ချိန်ကပေးထားတဲ့ performance entertainment နဲ့ဒါမင်းနဲ့သူရဲ့ beat နဲ့သူဆူရန်လေးကဟိုအဲ့ဒါကတော့ဟန်ချက်ညီပါတယ်ဟောဆိုရန်တွေ့နေအောင်အဲခြုံကြည့်လိုက်မယ်ဆိုရင်တော့ကျင်းရစရာကောင်းတဲ့သင်တို့ပါပဲနော်ကျေးဇူးတင်ပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ခင်ဗျာညီမလေးအတန်ကြားလာဆိုတဲ့အချိန်မှာဟုတ်ကြားရတယ်ရှင်ကြားပါတယ်နော်ဟုတ်ဘာလို့ညီမလေးပါအတန်ကစတည်ခဲ့တဲ့ကညီမ flat ဖြစ်နေတယ်တိလားဟိုခီးကဟိုကိုရောက်တဲ့ခီးကိုမရောက်ပဲနဲ့ညီမကြားပါဖြစ်နေတဲ့အခါကျတော့စဆိုရဲကညီမစလွှဲလိုက်တော့စုံးနေထီကဒီကီးတန်ဖြစ်သွားတယ်ဟုတ်ဆိုတော့နားထဲမှာကချစ်ကေလိုနားထဲမှာခီးမရောက်ဖြစ်နေတယ်အဲ့တော့အဲ့ဒါကြတော့ချစ်ငယ်ထင်တာကကို့အတန်ကြီးပဲကြားနေရင်လည်းဖြစ်တတ်တယ်ခါကြိုက် music တာမကြိုက်လည်းဖြစ်တတ်တယ်အဲ flat လေးဖြစ်တတ်တာပေါ့နော်အကွညီမစတဲ့ကလေးကအတန်က flat ဖြစ်နေတဲ့အတွက်ကြောင့်နောက်ဆုံးပြီးတဲ့အထီကိုညီမအဲ့လိုပဲဖြစ်သွားတော့ဟိုတချင်းလေးကကောင်းခြင်းသားနဲ့နည်းနည်းလွဲနေလို့ခံစားရတယ်နော်အဲ့တော့ညီမလေးအနေနဲ့ချစ်ငယ်ကတော့ညီမလေးအလှပလေးတွေ performance လေးတွေမျက်နှာလေးတွေမှာတော့ညီမအရင်အမှတ်ပြရပေမဲ့ဆိုတဲ့နေရာလေးမှာတော့ကီးလေးတွေလွဲတဲ့တစ်ချောင်းနည်းနည်းတော့ရော့တာပေါ့နော်ဟုတ်ကဲ့အဲ့တော့ဘာပဲဖြစ်ညီမလေးရဲ့ဟိုကြိုးစားပါနော်ချင်းငယ်ကတော့ practice များများလုပ်လို့ရှိရင်အလိုလိုအတန်ပြန်မှန်လာပါလိမ့်မယ်နော်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါကျေးဇူးအထူးပဲတင်ပါတယ်ခင်ဗျအဲ့တော့ညီမလေးဘာလို့ပြောနောက်ထပ်ပြန်ရမယ် level ကြီးလည်းအများကြီးရှိပါသေးတယ်နော်ဟုတ်ကဲ့အဲ့တော့ဒီနေ့လာတွေ့လားကြောက်ပါတို့တွေမကလေးကိုကြည့်မယ်ဟုတ်ကဲ့ကြောက်ရဟုတ်ကဲ့ပါဟုတ်ကဲ့ပါပြရနဲ့တုံ့မှတ်ဒီရပါတယ်အဲ့တော့ငါညီမလေးနော်ဒီ level ကနေပြီးတော့နောက်ထပ်ကြံရှိနေတော့ level များမှာလဲအမှကောင်းကောင်းနဲ့ဆက်လက်ပြီးတော့အောင်မွေးနေဆင်းနေပါသေးလို့ဆုတောင်းပေးပါတယ်နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ညီမလေးဟုတ်ကဲ့ပါနောက်ပြန်ပွဲဝင်တူဦးကတော့အင်မတန်မှအချစ်ကိုကူးကွယ်ပုံရပါတယ်ကြည့်ရတယ်နော်ချစ်သူရဲ့မျက်နှာကိုတစိမ့်စိမ့်ကြည့်ပြီးတော့မှခံစားမှုတွေအများကြီးဖြစ်ပေါ်နေတဲ့ပြန်ပွဲဝင်ရွှေသူရင်ဖြစ်ပါတယ်ခင်ဗျာကိုပူဆူဆိုထားတဲ့မျက်နှာကအဲ့ဒီချင်းလေးနဲ့ပတ်ဝန်းရှင်မှာဖြစ်ပါတယ်တွေ့မြောင်းတဲ့ခြားခြားလေအတုံးကကျွန်တော်ကလွန်ခဲ့တဲ့2005 2006ဆိုအသက်25 26နဲ့တော့အတုံးကတော့អော်ခဲ့ဘူးတယ်လို့ပြောတယ်အစင်းတော်တော်ပြည်တယ်ပေါ့ငယ်တော့လေအခုကဒီဘက်အသက်ရွယ်ရောက်လာတော့နည်းနည်းအခက်ခဲတော့ရှိတယ်ဗျာညအခုဒီတိုင်းလေးတည်းတစ်ချက်ဆိုပြောဟုတ်နော်တွေ့များနဲ့ခြားကြလဲဆိုတာတက်တောင်တက်ရှိလားမရှိမရှိဘူးလားသူအတန်လေးရတော့ထုံးစံတိုင်းချူချူလေးပဲဆိုလို့အဆင်ပြေတယ်ဖီချင်းပါတယ်ပညာပါတယ်သူတက်မဲ့အပိုက်ပါတို့ကနောက်ကြော်မှာကျတော့ဒီကီးနဲ့တက်သွားမှာပေါ့ဒါပေမဲ့သူက original key ကအရင်မြင်နေတော့သူ့ကိုကျွန်တော်တို့ကဟိုးတုံးလေးတော့ချပစ်လိုက်တဲ့ရှိတယ်အဲ့မှာကျတော့ကျွန်တော်ကနည်းနည်းအဆင်မပြေမှုလေးတော့ရှိတာပေါ့ဟောကျမကြီးရောအသက်ရွယ်ရောပေါ့နော်ဘယ်ဘုံကလည်းချင်လို့ကမပြီးသေးပါ
ကြီးစင်ပြီလားအကြီးကအကြီးကတော့ပြန်လောက်ယူလိုက်မယ်ဟုတ်ပဲအဲ့ဒါကဟုတ်ကဲ့ဟောက်ဒါဘက်ကျွန်တော်မှာပြန်ကျင့်ယူလိုက်မယ်ဒီတခြင်းလေးကိုစရရကလေးကစိတ်လို့ရှာတာခုချိန်နေပဲရောင်ကြီးမှုအပြည့်နဲ့ကျွန်တော်တည်ဆောရှင်းပြန်မှာဖြစ်ပါတယ်အဲ့တော့ကြောင့်ကျွန်တော်တို့စင်ပေါ်မှာတစ်ခေါက်ပြန်တွေးကြမယ်ဗျာ Very good, very good, very good. Okay, go straight to the end. No? Okay, yeah. I'm not a town of Comarabia. I read the chili go. Yes, I do got a general Pusu. Okay, okay. But this here Pusuva, this would are INB. No, okay, yeah. Okay, back here. Oh, I'm not a common number. No, Dino, Chitu, Paradilla.ပါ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 
เสร็จมามาตะคู่ซออไอเทมตะคู่ป่าเลยเอ้าแกเสียกูเล่นเม็ดน่ะหมูยากูก็เล่นย่อเม็ดน่ะย่อหมูยาดีบ่ดีบ่ดีตะคู่ลงย่อเนาะไอ้ห่ากูกองๆต้องฉะตัวเลยโอเคครับเสียเนาะเม็ดน่ะมาป่าเลยต้องฉะตัวเลยเนาะไอ้เทมมาดิทีนี้มาดิโอ้ๆลบพี่รอกี่เฉิงตัวล่ะสึกก็ได้แต่ไม่เห็นเม็ดน่ะมากี่เฉิงตัวกี่เฉิงตัวล่ะฮะกี่เฉิงอย่าสุดเลยกูกี่เฉิงน่ะตีเลย เอ้าไอ้กี้ชิ้นไล่แต่ไข่อ่ะตัวเต็ดๆตัวเลยเนาะล่ะคุณนี่ไอ้เนี่ยเต็ดตัวเลยโอเคๆๆๆๆไอ้เต็ดตัวเนี่ยตู้หมูยาเนี่ยตู้ลุบหมูเนี่ยฐานเนี่ยฐานเนี่ยฐานฐานอ่ะฐานไล่ดาเว้ยแต่ลังไล่เด้ นั่นน่ะโชโชเลยเนี่ยอทุทิพย์ตู้เนี่ยลักเลียดีโหลดีโหลดีโหลนี่ลุกไล่ลักคลีเนี่ยตัวกะซ้าทัวไปแล้วตัวก็เลยปี้ตะโกพั้นซ้าနိုင်อยู่ดิไม่กะปูได้เนี่ยอะเต็นนะลงมาพั้นซ้าทัวနိုင်ดิเออตัวก็ลงไล่ลักคลีเนี่ยตัวกะซ้าทัวไปแล้วตัวก็เลยปี้ตะโกพั้นซ้าနိုင်อยู่ดิไม่กะปูได้เนี่ยอะเต็นนะลงมาพั้นซ้าทัวနိုင်ดิเออจิซุดิมาเด้ชิงเลยโอเคครับชิงเลยจิซุดิมาครับดิอย่ามาดิเลยเว้ยจูบี้สุดองไปซ
ပြန်ပေါ်လာ ဒီလိုလက်ဖျားခါဒီနေ့လို့ရတာနော် ဟုတ်ကဲ့ကျေးဇူး အဲ့အမှုအရာရောအတန်အတွက်ကိုအဲဆိုးပုံဆိုးပေါက် နှုတ်တွေကိုတလုံးချင်း တိတိကြကြသွားနေတာကို ဆိုဘာမှကိုအပြစ်ပြောစရာမရှိတော့အောင် professional တယောက်လိုကောင်းနေတယ် အဲ့ဒီကြားထဲမှာချစ်စရာကောင်းတဲ့ item လေးကလည်းပေါင်းလိုက်သေးတယ် သူက ဆိုဒီနေ့အများကြီးရမှာပါ ဒီလိုမျိုးကြိုးစားပြီးတိုးတက်လာတာပေါ့လေ ကျွန်တော်တို့လည်းကြည့်ရတာအရင်ပျော်ရွှင်နေအားရတယ် နောက်ပတ်တည်းလည်းဒီတဲ့ကောင်းအောင်ထပ်ကြိုးစားပါဦးလို့ ကျွန်တော်တိုက်တွန်းပြရစီ ဟုတ်ကဲ့ပါ ထပ်ပြီးကြိုးစားပါမယ် ကျေးဇူးတင်ပါတယ် ကျေးဇူးတင်ပါတယ် ကိုရွှေသူရင်ကြည့်ပြီ ဝမ်တူသရီးလို့ကိုကြိတ်တွင်တာဝမ်တူသရီးတော့မကောက်ဝမ်တူအိတ်အော်ကျွန်တော်တိုင်လူကြီးသုံးယောက်ကိုကျွန်တော်ကပြပါလေကျေးဇူးများကြီးလက်တင်ပါလေဟုတ်ကဲ့ပါအဲအခုလိုပဲကျွန်တော်တချင်တွေပတ်စင်တိုင်ကိုကြီးရှုခံစားပေးကြကျွန်တော်ပရိသတ်တွေကကျေးဇူးတင်ပါလေဟုတ်ဆက်လက်ပြီးလဲအားပေးပါဦးဟုတ်ကဲ့ပါဒါတော့ပြပါနော်ဖြတ်ပြောင်းလေကျွန်တော်မိမောက်လေကျေးဇူးတင်ပါလေ โอเคအဲ့တော့ကဲနောက်လေဗယ်ဒီမှာပြောပါနဲ့ပြန်ဆုံကြအောင်ပါနော်โอเคညပါတက်တာဆုံကြပါမယ်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာโอเคပါဗျာကျောပါဒီလိုလေးကဲကျွန်တော်တို့ပြန်ဝင်ကြရတော့နော်တကယ်ကိုပဲဟာလေလေဗယ်တစ်ခုပြီးတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုမှာကိုတိုးတက်မှုတွေအများကြီးတွေ့ရကြတယ်နိုင်ငံကြီးများလဲဝန်တာအားကြတယ်နော်ကြည့်ရှုအားပေးနေကြတယ်အပိတ်တတ်တွေအကုန်လုံးလဲရှင်းထားကြတယ်
တို့ရဲ့ဒီ The Music Diary အစီအစဉ်ရဲ့27ရာစုခေတ်လိုက်ခေတ်ကြိုက်အပတ်စဉ်မှာအားလုံး16ယောက်ကတော့ရှင်ပြန်လို့ပြီးသွားပါပြီ။အဲ့တော့ရှင်ပြန်လို့ပြီးသွားတဲ့ခါကျရင်နောက်တစ်ပတ်မှာအဲ့ဒီ16ယောက်စလုံးကတော့ဘယ်လို level ဒီမှာဘယ်လိုပုံစံအနေနဲ့ရှင်ပြန်ရအောင်မလဲဆိုတော့ကျွန်တော်တို့ရင်ခုန်စွာနဲ့ဆောင်မြောကြည့်ရှုနေအောင်မှာဖြစ်ပါတယ်။အားလုံးလည်းဆောင်မြောကြည့်ရှုပေးပါဦးလို့အဲကျွန်တော်ဒီနေ့ကနေပြီးတော့ကြိုတင်ပြီးတော့ပြောပြရစီ။အဲ့တော့ဒီ The Music Diary အစီအစဉ်အတွက်ကိုကျွန်တော်တို့ဒါအဖက်ဖက်ကနေဝိုင်းဝန်းကူညီတဲ့သူတွေအားလုံးကိုလည်းကျွန်တော်ကျေးဇူးတင်စကားလေးပြောကြားခွင့်ပြုပါအောင်ခင်ဗျ။အဲ့တော့ကျွန်တော်တို့ The Music Diary အစီအစဉ်ကိုအဲ့ဒါဖြစ်မြောက်ဖို့အတွက်အားပေးကူညီတဲ့နေရာမှာ Title Sponsor အဖြစ်ကျွန်တော်တို့ဒါကူညီပံ့ပိုးပေးပါတော့ Comic Dummy ဥစားနဲ့အတူကျွန်တော် Fortune 41ပေါင်းသက်ဆီတို့ကိုလည်းကျေးဇူးအထူးပဲတင်ပါတယ်ခင်ဗျာ။ The Music Diary ဖြစ်မြောက်ရေးအတွက်ကိုဝိုင်းဝန်းကူညီတဲ့နေရာမှာပုံမကောင်းမွန်သော VOLTE ဝန်ဆောင်မှုများနဲ့အတူကျွန်တော်မြန်မာအကောင်းဆုံး 4.5G ကွန်ရက်ကိုနော်အတံမှကျွန်တော်တို့ဒါ Telecom Partner အဖြစ်ကူညီပံ့ပိုးပေးမှုလည်းသူပဲကျေးဇူးတင်ကြောင်းဒီနေ့ကနေကျွန်တော်မှတ်တမ်းတင်စကားပြောပြရစီခင်ဗျာအဲ့တော့ The Music Diary Season ရဲ့အဲ Season အစ်စ်တွေနော်အဲ့ဒါတွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်တို့အပတ်စဉ်ကြာသပတေးတောက်ကြမှာည 9:50 မှာ Channel K မှာကြည့်ရှုနိုင်ပါတယ်ခင်ဗျာ
အကျွန်တော်တို့ရဲ့ဒီစီဇန်လေးကိုပြန်ပြီးတော့ကြည့်ရှုခံစားနေနေဆိုရင်တော့ Rata Entertainment ရဲ့ YouTube Channel မှာကြည့်ရှုနိုင်ပါတယ်ပြီးလို့ရှိရင်ပြန်မဝင်နေအကုန်လုံးကျွန်တော်တို့တွေရောပေါ့နော်ဒိုင်လူကြီးတွေရောအကုန်လုံးနေလှူရှားမှုတွေကြည့်နေနေဆိုရင်တော့ Rata Entertainment ရဲ့ Official Facebook Page မှာကြည့်ရှုခံစားနိုင်နေဆိုတဲ့အကြောင်းသတင်းကောင်းပါပြသည်ခင်ဗျာအဲ့တော့ကျွန်တော်တို့ရဲ့ The Music Diary အစီအစဉ်ရဲ့နောက်ထပ် level တွေမှာဘယ်လိုတွေပြန်မဝင်အရှိန်နေမြင့်ပြီးတော့လောင်းလဲဆိုတာကိုကြည့်ရှုခံစားအောင်ပြောချင်းနေပဲမြန်မာနိုင်ငံမှာကြည်နေကြသောဟောဒီထဲမှာကြည်နေကြသောတဦးချင်းတယောက်ချင်းစီကိုယေရှုဥပကာရတည်ရှိကြောင်းအားလုံးရဲ့ကိုစားပြောချင်းနေနောက်ထပ် level ဒီမှာလဲကျွန်တော်တို့ပြောရှင်စွာပြန်လဲတွေ့ဆုံဖို့ဆုတောင်းရင်းနဲ့အားလုံးနှုတ်ဆက်ပါတယ်ခင်ဗျာအားလုံးတော့မြန်မာနိုင်ငံလူနိုင်ငံသားများအားလုံးကျမခဏလာရဲ။ကောင်းမွန်စွာနေထိုင်နိုင်ကြပါစေကြောင်းအားလုံးကိုနှုတ်ဆက်ပါတယထွေခန့်ညာသောစက်တီရှိသောအချင်းတပုတ်ကိုခန့်ခန့်ညာညာနဲ့တီးဆုံနိုင်တဲ့ကိုစီသူကိုနံပါတ်1ချီးမွမ်းတယ်။ဟိုးနဲ့မေသူသာတွေသူပါလာတာစေခရီးရဲ့ instrument တွေအကူကြီးယူပြီးတော့အကျဉ်လောက်သွားတာတော့အင်မတန်ကောင်းလာ။ဟိုဒီနေ့ဘုရားနဲ့ဆိုတော့ကျွန်တော်အံ့ဩနေတာအဲ့ဒီကိုသိန်းဝင်းရဲ့ခြုံနေတဲ့အတန်မျိုးကြီးလည်းပါတယ်ဆိုတော့လားတပတ်တဲ့တပတ်တဲ့ထူချားပြီးတော့ကောင်းမွန်လာတဲ့အဆိုတော်တယောက်လိုပဲသီဆုံနိုင်တယ်လို့မြင်ပါတယ်ဘာမှချစ်သည်ရှိရဲ့ရှင်နဲ့ကြည့်လဲတကယ်ဗျာကျွန်တော်တို့ every presley လို့ပုံစံမျိုး every presley လို့ all of the band to be raw e season ကိုအနာဂတ်အတွက်ကောမတ်မြေဩဇာမှပူပေါင်း season တင်ဆက်လိုက်ပါလေ e season ကိုမပဲနဲ့ပဲဒီစိန်အတွက်အကောင်းဆုံးပေါင်းသက်စေ fortune for one မှပူပေါင်း season တင်ဆက်လိုက်ပါတယ်E season ကို Telecom Partner အဖြစ် Atom မှာကူညီပံ့ပိုးပေးထားပါတယ် Atom ပုံမကောင်းမွန်သောနေ့တင်များစီ season ကိုပြန်လည်ကြည့်ရှုခြင်းနဲ့ဆိုရင် Rata Entertainment ရဲ့ YouTube channel မှာပြန်လည်ကြည့်ရှုနိုင်ပါတယ်